ဟေးယောအားလုံးပဲမင်္ဂလာပါကဲကျွန်တော်တို့ဒီနေ့တော့ April 5ရက်နေ့ရက်မနေ့ပိုင်းအထူးသတင်းများကိုကျွန်တော်ကလူရင်းတို့နဲ့ပထမဆုံးတင်ဆက်တော်မှာဖြစ်ပါတယ်ပြီးမှနောက်ဗီဒီယိုလေးတွေလည်းကြည့်ရမှာဖြစ်ပါတယ်ဒါဆိုရင်တော့စကြရအောင်စကိုင်းတိုင်းချောင်းဦးအရာတို့နဲ့မုံရွာရှိစစ်တပ်တဆွေထားသောနေရာများကို drone ဖြင့်တိုက်ခိုက်ကာစစ်ခွေ၄កងတိုက်ဆုံးသည်ဟုသိရပါတယ်កងလိုက်တဲ့တင်းနောက်တင်းနေပြည်တော်အေလာလီတက်စခန်းနဲ့စစ်ရုံးချောက်ကို drone ဖြင့်တိုက်ခိုက်ကာစစ်ခွေ၂កងတေဆုံးပြီးအရာရှိနဲ့စစ်တေ15កងဒဏ်ရာရရှိတယ်လို့သိရပါတယ်။ကောင်းလိုက်တဲ့တတင်းနောက်တင်းရခိုင်ပြည်နယ်မင်းပြမြောက်နယ်အမှတ်ကူတမ်းမင်းလေးချင်ရဲတင်တန်းကျောင်းမှထွက်ပြေးလာသည့်ရဲတပ်ချက်ကြီးတအုပ်ကိုကျောင်းသားလက်ရုံးတပ်တော်ကအရှင်ဖမ်းမိတယ်လို့သိရပါတယ်။ကောင်းလိုက်တဲ့တတင်းနောက်တင်းပကူတိုင်းအောက်ဖူမြောက်နယ်တွင်စစ်တပ်ကတပ်ဆွေးထားသောတင်းဝါချောင်းရွာမှမျိုးစိုးထီးတကောင်ပြစ်ခတ်ခံရပြီးတေဆုံသည်ဟုသိရှိရပါသည်။ကောင်းလိုက်တဲ့တင်းနောက်တင်းမကွေတိုင်းပေါ့မြောက်နယ်ရှိချောင်းကူလက်စစ်ရုံး၌ကင်ပုံကိုတိုက်ခိုက်ကာပါခါဆ24စက်ယုံလေပတ်မှုရက်ဆိုင်ထားတယ်လို့သိရှိရပါသည်။ကောင်းလိုက်တဲ့တင်းနောက်တင်းကရင်ပြည်နယ်ကွန်ကရစ်မြောက်ပေါ်အလာကနီကျောင်း၌တပ်ဆွေထားသောစစ်သားများကိုစနိုက်ပါဖြင့်တိုက်ခိုက်ကာစစ်ခွေ၄កងထပ်မင်းတေဆုံးသည်ဟုသိရှိရပါသည်။ကောင်းလိုက်တဲ့တင်းနောက်တင်းတနင်္သာရီတိုင်းလောင်လုံမြောက်နယ်ကြောင်းနီးမော်ရွာရှိမြို့ဆိုထီးများနေထိုင်ရာစီမံကိန်းခေါင်း၌ဖျားတောင်ပေါ်ရှိစစ်တပ်ကို drone ဖြင့်ဘုံကျိတိုက်ခိုက်ကာစစ်ခွေ၃កងတေဆုံးသည်ဟုသိရှိရပါသည်။ကောင်းလိုက်တဲ့တင်းနောက်တင်းရခိုင်ပြည်နယ်ဘူတီတောင်အာမေပုံနဲ့မုံတိုရှိစစ်ကောင်စီတပ်စခန်းများကိုအေအေကအဓိကထူးစစ်ဆင်နေပြီးလုံရွာအနောက်ဘက်တပ်ပွဲတွင်စစ်ခွေးဖက်မှ၄កងတည်ဆုံသည်ဟုသိရှိရပါသည်။ကောင်းလိုက်တဲ့တင်းနောက်တင်းစစ်ကောင်စီတရောက်ဤတောင်းစုချက်ကြောင့်၎င်းတို့ဤကာကွယ်ရေးဒုတိယဝန်ကြီးဘူချော့အောင်လင်းထွန်းကိုနေပြည်တော်တွင်ဖမ်းဆီးစစ်ဆင်နေကြောင်းသိရှိရပါသည်။ကောင်းလိုက်တဲ့တင်းနောက်တင်းကချင်ပြည်နယ်တွင်လက်ရှိဖြစ်ပွားနေသည့်တိုက်ပွဲများတွင်စစ်ကောင်စီကလေရင်ပုံမှနေ၍ကြောက်တုံးကြောက်ခဲများဖြင့်ပါပစ်ချတိုက်ခိုက်တယ်လို့သိချင်ရပါတယ်။စိတ်မကောင်းပါဘူး။သူတို့ကြီးစံတွေမရှိတော့လို့ကြောက်တုံးကြောက်ခဲတွေကိုရဟန်းကြီးပုံမှတင်ပြမှပစ်ချတာပေါ့နော်။စိတ်မကောင်းပါဘူးဘာရဲ့။နောက်တစ်ထည်ရခိုင်ပြည်တောင်ကောက်ရတပ်ဖွဲ့တွေတာဝန်ကျနေသည့်တောင်ကောက်မြို့မှစခန်းမှုဒုတိယရေးမှုဆိုင်ညုံမှာတာဝန်ကျသည့်နေရာစခန်းမှဧပြီလ3ရက်နေ့တွင်ထွက်ပြေးသွားကြောင်းသိရှိရပါသည်။စိတ်မကောင်းပါဘူးခွေးပြေးဝပြေးပြတာပေါ့ကွာ။ကောင်းလိုက်တဲ့တင်းနောက်တင်းပြီးသူတွေကို Tiger UG အဖွဲ့ရဲ့သတိပေးကြေညာချက်ဖြစ်ပါတယ်။ဧပြီလ4ရက်နေ့မှစတင်၍တောင်ငုံရေတာစီစွာတကရမြို့လှရေနံနေပြည်တော်မြို့များရှိမိဘပြည်သူများအနေဖြင့်မလူအပ်ပေအင်အပီမထွက်ကြပါရနဲ့အကေရွက်အရေးပေါ်အပင်ထွက်ရမည်ဆိုပါကမြန်မြန်သွားမြန်မြန်ပြန်ကြပါရန်တောင်းဆိုထားပါတယ်။ Tiger UG အတိပေးကြင်ရတာကိုတွင်ချင်းတော့လိုက်နာကြပါလို့တောင်းဆိုချင်ပါတယ်။ April 5ရက်နေ့မနေ့ပိုင်းထူထရင်ကတော့ဒီလောက်ပါပဲ။ kedasun.nepi.elalatest စကားနဲ့စစ်ယုံချုပ်တိုက်ခိုက်မှုအကြောင်းတစ်ချက်လောက်နားဆင်ရမှာဖြစ်ပါတယ်။အဓိကတော့လေမြောင်းလိုင်းပဲနေရာပဲရှိရှိမြောင်းလိုင်းရှိတဲ့နေရာကိုပြည်သူ့ကာကွယ်ရေးတပ်သားတွေကလုံမှာပဲ။အဲဒီလောက်ရရဆက်ဆက်ကလေးတငယ်မရှောင်ဖုံးကြီးချောင်းမရှောင်အားလုံးကိုပြည်သူလူထုကိုဟိုဒီလောက်ကြီးထိလူမျိုးတုံးတက်ဖြတ်နေတဲ့မင်းအောင်လိုင်းပြေးเสียရနေရမရှိတော့အဓိကဒီမှာလောက်ခဲ့တာကတော့စစ်ယုံကို12စီမင်းအောင်လိုင်းကို4စီအေးလေးစိတ်กว่า12စီတောက်ကွေးမှုရှိရလေနေနေနုံနုံမမဟုတ်တာအများကြီးပဲစော်တာလေအာနာသိန်းစေအုပ်စုရဲ့စေအုံချုပ်ကကကြီးတီရှိရနေပြည်တော်နဲ့အေလာလေးတက်ကိုဒီမနက်ပိုင်း drone တွေနဲ့တပြိုင်တည်းတိုက်ခိုက်ခဲ့ရာထိခိုက်မှုတွေရှိတယ်လို့အမျိုးသားညီညွတ်ရေးအစိုးရအယူကြီးကာကွယ်ရေးဝန်ကြီးဌာန MOD ပြည်သူ့ကာကွယ်ရေးတပ်မတော် PDF စေယုံချုပ်ကသတင်းထုတ်ပြန်ပါတယ်။စနစ်တကျအချိန်ယူကြိုတင်ပြင်ဆင်ပြီးတိုက်ခိုက်ခဲ့တာလို့ MOD ရဲ့ပြောရေးဆိုခွင့်ရှိသူဒုအတွင်းဦးမမောင်ဆွေက MFP ကိုပြောပါတယ်။ဟုတ်ကဲ့ပါဒီနေဂျီရောမစ်ရှင်တွေကိုဒါအချိန်ကာလအတိုင်းအတာတစ်ခုတည်းယူပြီးတော့စနစ်တကျကြိုတင်ပြင်ဆင်ခဲ့တာဖြစ်ပါတယ်။ဒါဒီမစ်ရှင်တွေကိုကျွန်တော်ပြည်သူ့ကာကွယ်တပ်မတော်အထူးတက်ခိုက်အထူးတက်ဖွဲ့တွေရဲ့ရှာထိုးဝေါ်နီးပညာတက်ဖွဲ့ရဲ့တက်ခွဲတွေရဲ့ပူးပေါင်းပြီးတော့ကာမီကာဇီ drone တွေနဲ့တက်ခိုက်ခဲ့တာဖြစ်ပါတယ်။ကျွန်တော်စစ်ကောင်စီရဲ့စေယုံဂျုံနဲ့နေပြီးတော့အေလာကစစ်တပ်ရဲ့လေရင်ခွင်ကပြတ်မှတ်တွေကိုတက်ခိုက်ခဲ့တာဖြစ်ပါတယ်။အသေးစိတ်အချက်လက်တွေကိုတော့ဒါထပ်လက်ပြီးတော့ထုတ်ပြန်သွားဖို့ရှိပါတယ်။ဒီမှန်ချက်အတိုင်းလဲလက်ပြတ်မှတ်တွေကိုတော့ဒါထိခဲ့တယ်ဆိုတာလည်းဒါသိရပါတယ်ဗျဟုတ်
ဒီနေ့ AB လေးရဲ့မနေ့ပိုင်းစစ်အုပ်စုရဲ့စေယုံချုပ်ကကကြီးတရှိရနေပြည်တော်နဲ့အီလာလီတပ်ကို drone နဲ့ပြိုင်နဲ့တိုက်ခိုက်ခဲ့ရာထိခိုက်မှုတွေရှိတယ်လို့ NUG ကကနဦးထုတ်ပြန်ချက်ထုတ်ပြန်ထားတာဖြစ်ပါတယ်အဲ့ဒီတိုက်ခိုက်မှုကိုပြည်သူ့ကာကွယ်ရေးတပ်မတော် PDF အထူးတပ်ဖွဲ့တွေနဲ့ရှာတူရိုနှီးပညာတပ်ဖွဲ့ရဲ့ Cloud Drone တပ်ခွဲကစေယုံချုပ်ကိုတိုက်ခိုက်ခဲ့ပြီးပြည်သူ့ကာကွယ်ရေးတပ်မတော် PDF အထူးတပ်ဖွဲ့တွေနဲ့ရှာတူရိုနှီးပညာတပ်ဖွဲ့ရဲ့ Leader Pro တပ်ခွဲကအေလာလေတပ်ကိုတိုက်ခိုက်ခဲ့တာလို့ NUG ရဲ့ကနဦးထုတ်ပြန်ချက်မှာဖော်ပြပါဗျ။နေပြည်တော်ဇေယျသီရိမြို့နယ်နဲ့နေပြည်တော်လေစိတ်ရှိရာ drone တွေဝင်ရောက်လာပေမဲ့ဖြစ်ချဟန်တာနိုင်ခဲ့ပြီးထိခိုက်တာမရှိဘူးလို့စစ်အုပ်စုကလည်းတုတ်ပြန်သတင်းဖြန့်ပါတယ်။မနေ့စနေနေ့ခွဲအချိန်နေပြည်တော်လေစိတ်ရဲ့အရှိဘက drone လေစင်ပြန်တန်းလာရာလေစိတ်ရှိလေချောင်းရံကာကွယ်ရေးတပ်ဖွဲ့တွေကအဆိုပါ drone တွေကိုအောင်မြင်စွာပြစ်ချဖျက်ဆီးခဲ့ပါတယ်။အလားတူနေပြည်တော်ဇေယျသီရိမြို့နယ်ရဲ့အရှိတောင်ဘက drone 3စင်းပြန်တန်းဝင်ရောက်လာမှုကိုလေချောင်းရံကာကွယ်ရေးတပ်ဖွဲ့ကပြစ်ချဖျက်ဆီးခဲ့ပါတယ်။၎င်းဖြစ်စဉ်ဒီမှာလူအဆောင်အုံထိခိုက်ပျက်စီးမှုမရှိကြောင်းနဲ့လုံခြုံရေးတပ်ဖွဲ့ဝင်တွေကလုံခြုံရေးဆိုင်ရာကိစ္စရပ်များဆက်လက်ဆောင်ရွက်လျက်ရှိတယ်လို့စစ်အုပ်စုကဆိုပါတယ်။နိုင်ငံတော်ဝန်မှာတော်လိုင်းရေးတပ်တွေကစစ်အုပ်စုကိုထိုးစစ်ဆင်တိုက်ခိုက်ကမြို့သိမ်းစကန်းသိမ်းတိုက်ပွဲတွေဆင်နွှဲနေပြီးအောင်မြင်မှုတွေလည်းရရှိနေကလက်ရှိမှာစစ်အုပ်စုရဲ့စေယုံချုပ်ကိုပါတိုက်ခိုက်တာဖြစ်ပါတယ်။ Trader ဆိုတော့စစ်ခွေလိုဘီတွေစစ်ခွေတတိမမှန်တွေကဘယ်လိုမျိုးဝါရဖြစ်လာတဲ့တစ်ချက်တော့နားဆင်ကြည့်အောင်နေပြည်တော်ကောင်စီနယ်မြေဇေယျသီရိမြို့နယ်နဲ့အီလာမြို့နယ်တို့ရှိအရေးကြီးစာအုပ်များနဲ့နေရာဌာနများကိုဖောက်ခွဲဖျက်ဆီးရန်နဲ့ပြည်သူများအထိတ်တလန့်ဖြစ်စေရန်ရုံးမှကောက်ကျစ်တဲ့အကြံစီများဖြင့်အကြံဖတ်သမားများဟာဒီကနေ့မနက်10နာရီမိနစ်30ခန့်မှာအီလာမြို့နယ်နဲ့ဇေယျသီရိမြို့နယ်အနီးတို့မှဖိဝင်များလွတ်တင်ခဲ့ပြီးအကြံဖတ်ဖောက်ခွဲရေးလုပ်ရများလှုံ့ဆော်နိုင်ရန်ကြံစီကြိုးပမ်းလာခဲ့ပါတယ်။ထို့သူကြံစီကြိုးပမ်းလာခဲ့မှုများအားနေပြည်တော်ကောင်စီနယ်မြေအတွင်းလေကြောင်းလုံခြုံရေးတာဝန်များထမ်းဆောင်လျက်ရှိသည့်လေကြောင်းရန်ကာကွယ်ရေးတပ်ဖွဲ့များကလေကြောင်းရန်ကာကွယ်ရေးစနစ်များဖြင့်ထောက်လှမ်းသိရှိခဲ့ရပြီးအဆိုပါဖွဲ့ဝင်များအလုံးကိုလက်ဦးမှုရယူဟန်တားနိုင်ခဲ့ပါသည်။ထို့သောလက်ဦးမှုရယူဟန်တားနိုင်ခဲ့မှုကြောင့်နှက်စီမှာတတ်မှတ်နေရမရောက်မီလေထဲမှာပောက်ကွဲပျက်စီးခဲ့ပြီးအခြားဖွဲ့ဝင်များအလုံးကိုလည်းပြစ်ချဟန်တားနိုင်ခဲ့ပါသည်။အဆိုပါပြစ်ချဟန်တားခဲ့မှုကြောင့်မြေပြင်ပေါ်သို့ပြတ်ချခဲ့ရသည့်ဖိဝင်များအနက်73စီကိုတင်းစီရရှိခဲ့ပြီး၎င်းတို့အနက်၄စီမှာဖောက်ခွဲဖြက်စီပစ္စည်းများပါရှိလာသည့်ဖြင့်စနစ်တကျဖောက်ခွဲဖြက်စီခဲ့ရပါသည်။အခြားမြေပြင်ပေါ်သို့ပြတ်ချခဲ့သည့်ဖိဝင်များအောင်တင်းစီရမိရေးအတွက်လည်းလုံခြုံရေးတပ်ဖွဲ့ဝင်များကဆက်လက်ဆောင်ရွက်လျက်ရှိကြောင်းသိရှိရပါသည်။ပစ္စည်းများမှာလူနစ်ဆောင်ဦးများထိခိုက်ပျက်စီးမှုမရှိခဲ့ကြောင်းနဲ့လုံခြုံရေးတပ်ဖွဲ့ဝင်များအနေဖြင့်အရေးပေါ်အခြေအနေများမှာဖြစ်ပေါ်လာတဲ့အခြေအနေများအားလုံခြုံရေးအရာချက်ချင်းတုံ့ပြန်နိုင်ရင်ဆက်လက်ဆောင်ရွက်လျက်ရှိတယ်လို့သတင်းရရှိပါတယ်ရှင်။ဟန်တာနိုင်တယ်ဆိုတော့ဘာဖြစ်လို့ဟန်တာနိုင်တယ်လဲ။ဟန်တာနိုင်ဘာဖြစ်လို့စစ်ခွေးတွေတည်တာလဲ။တန်ရာတွေရနေကြတာလဲ။ဘောမတွေဖုံးကွေနေတော့ကွာ။ခင်ဗျားတို့ရှက်မရှိလိုက်တာကွာ။ရှက်လိုက်တာကျွန်တော်တို့ရှက်တယ်ကွာ။နောက်တော့ရင်းနဲ့ကဲနောက်ဗီဒီယိုကတော့ကူစီတစ်ချက်လောက်နှဆင်ကြည့်အောင်။ကိုစီရတဲ့ ARD တိုင်းကပါမဲလဲမပေါက်ဘူးတက်ကြီးရွယ်ဦးလုပ်ကျွေးနေတဲ့အကိုတယောက်ကိုတဲ့အထက်ကစာကြတယ်ဆိုပြီးအတင်းခေါ်တယ်အဲ့ဒီကိုကထွက်ပြေးတော့ပြီးပါတပားကိုဖမ်းမယ်တဲ့အခုအဖိုးကြီးအဖွားကြီးနှစ်ယောက်ဒုက္ခရောက်နေတယ်တဲ့ကဲဒါကတော့ ARD တိုင်းမှာဖြစ်တဲ့ပြဿနာကျွန်တော်အဲ့ဒီပို့အောက်ထဲမှာလာမှတ်နေတယ်အများကြီးပဲဒါပေမဲ့အခုဒီပို့ဒီကမန်းကြတော့နောက်ပို့တိုင်းကိုသူကလိုက်မှတ်နေတယ်ဒီပို့မြင်ပါစေဆိုပြီးလိုက်မှတ်နေတော့တော်တော်ဒုက္ခရောက်နေတယ်ထင်တယ်အရာဝတိုင်းဗန်မြို့နေရာလည်းမသိဘူးကျွန်တော်တို့ဆက်သွယ်လို့ရရင်ဆက်သွယ်ပေးတာပဲအဲ့ဒီထွက်ပြေးနေတယ်ဆိုတော့တရားဆုံးတင်တော့ဆောင်တော့ကျွန်တော်တို့အကောက်တွေရှိပါတယ်ဆက်သွယ်လို့ရရင်ဆက်သွယ်ပေးတာပါကျွန်တော်တို့ကူညီနိုင်တာဆိုရင်ကူညီပါမယ်အဲ့ဒီကလေးကိုအထက်ကအမိတ်ကြလို့ဆိုပြီးတော့လာလောက်တဲ့တရားခံလဲကျွန်တော်တို့တိကျင်ပါတယ်အဲ့ရွာရဲ့အုတ်ထုံရေးမှုလားအဲ့ဒီရွာရဲ့ဘလူလဲပေါ့နော်ခုနကပြောသလိုပေါ့တိုင်ရင်တက်ဖွဲ့ရလားသူတို့စစ်ကောင်စီတက်ရင်ရလားဆိုတာကိုကျွန်တော်တို့တိကျင်ပါတယ်ဘာဖြစ်ဆိုတော့ဒါတွေကအဲ့ဒီရွာမှာရှိတဲ့ရွာသားတွေအနေနဲ့ကလည်းဒီပို့လေးကိုမြင်ရင်ကျွန်တော်ပြောချင်တယ်အဲ့ဒါကဘာလဲဆိုတော့အခုဒီမဲမပေါက်ပဲလာခေါ်လို့ထွက်ပြေးရတယ်ဆိုတော့ကလေးတယောက်လောက်ကိုပဲခမရတို့မမြင်ပါနဲ့ခမရတို့အလှဲ့လဲလာမှာဒါကမတရားမှုအဓမ္မမှုဟုတ်တယ်မလားဒီတော့ခမရတို့ယူမှာရှိတဲ့ပြည်သူတွေအားလုံးမှာဒီတယောက်ကိုမတရားပြုကျင့်တာငါနဲ့မဆိုင်ဘူးလို့မထင်နဲ့အဲ့ဒီတယောက်ကိုမတရားပြုကျင့်တာဒီအဲ့ဒီတရွာလုံးကိုမတရားပြုကျင့်တာ ਨੇ အတူတူပဲနော်အဲ့ဒီတယောက်ကိုမတရားပြုကျင့်လို့ပြီးခမရတို့လှဲ့လှဲ့လာမှာဘယ်တော့လာမလဲတာမသိတယ်ခမရတို့အလှဲ့ကိုတစ်ချိန်မဟုတ်တစ်ချိန်ရောက်လာမှာအဲ့တော့အဲ့ဒီယူမှာရှိတဲ့ဒူတွေအနေနဲ့စီးလုံးကြပါညီညွတ်ကြပါကျွန်တော်မတရားတာမြှောက်ပေးတာမဟုတ်ဘူးမတရားလာပြုတ်ကျင့်တဲ့အရာတွေကိုကျွန်တော်တို့ကစီးစီးလုံးလုံးတုံ့ပြန်မှရမယ်
ရှင်းရှင်းလေးပဲဟုတ်တယ်မလားအဲ့လိုမဟုတ်ပဲနဲ့အခုတော့လေစင်းခန်းနေမယ်ဆိုရင်တော့ခင်ဗျာနော်တမင်အုပ်ကိုထောင်းနေတဲ့ကြားတော့တမင်တအုပ်လုံးကိုတစ်ချက်တည်းတစ်ခါတည်းခုံအုပ်ပြီးမကြိုက်ဘူးတကောင်ချင်းတကောင်ချင်းစီကြိုက်မှာပဲအခုလောလောဆယ်မှာဒီကလေးအလဲပေါ့နောက်ပြီးလို့ရှိရင်နောက်တစ်ကောင်လှည့်လာမှာပဲအဲ့တော့ကျွန်တော်တို့စီစီလုံးလုံးနဲ့တုတ်ပြန်မယ်ဆိုရင်ဒီကြားကတကောင်တည်းပါအခုလည်းအဲ့လိုပဲခင်ဗျားတို့ယူကစီးလုံးမယ်ဆိုရင်ခုနကပြောသလိုဒီလာအနိုင်ကျင့်တဲ့အရာကိုတုတ်ပြန်နိုင်မှာပါအေးကိုယ့်ရဲ့စီးစိမ်နေကိုမိသားစုထိခိုက်မှာလို့ကိုစီးစိမ်ထိခိုက်မှာလို့အဲအရာရာကိုထိခိုက်မှာဆိုပြီးတော့ခုနကပြောတော့ဘောဒီဘက်ကမိုးရွာလို့ယိုလို့ရှိရင်ဟိုဘက်ကိုရွှေ့အိတ်မဲ့စိတ်သက်တွေမွေးကြမယ်ဆိုရင်တော့ခမားတို့ယွာကဘယ်တူဖြစ်ဖြစ်လာပြီးတော့အနိုင်ကျင့်လို့ရတဲ့ပေါက်ပန်း40ယွာပဲဖြစ်နေလိမ့်မယ်နော်အဲ့တော့လူဆိုတာမဟုတ်ရင်မခံဘူးဘာဖြစ်လို့လဲကျွန်တော်တို့ကမဟုတ်တဲ့ဟုတ်တာကိုခွဲခြားနိုင်တယ်နော်အခုစဉ်းစားကြည့်နော်စစ်တပ်ထဲကိုအတ္တမနီးနဲ့နော်အတင်းတွင်းခိုင်းနဲ့နောက်ပြီးတော့ခုနကကျွန်တော်တို့ပြောလို့ပေါ့ဒီစစ်မှုထမ်းဥပဒေဆိုတာကသူများနိုင်ငံတွေမှာရှိတယ်ဒါပေမဲ့သူများနိုင်ငံတွေမှာကသူတို့ပြည်သူအတွေ့စစ်ပညာတတ်အောင်ပေးသင်ခိုင်းတာတင်ပြီးလို့ရှိရင်ပြပရန်ကာကွယ်ဖို့အတွက်ထားတာနော်ပြီးရင်ကိုလို့ကိုလို့အဲ့ဒီစစ်ပညာထမ်းဆောင်နေတဲ့ကာလနှစ်နှစ်ဆိုနှစ်နှစ်အပိုင်းခြားမှာလေလူလိုစားရတယ်လူလိုနေရတယ်လူလိုအုပ်ချုပ်ခြင်းကိုခံရတယ်နော်အတ္တမအနိုင်ကျင့်မှုဆိုတာသူတို့ရှိမှာမရှိဘူးကျွန်တော်တို့နိုင်ငံမှာကအခုစစ်မှုထမ်းဥပဒေဆိုတာကပြည်သူချင်းပြန်တိုက်ဖို့နော်လက်ရှိသူတို့ကအားပေးပါတယ်ဆိုတော့ပြူစောထီးတွေတောင်မှနော်လက်နဲ့ကောင်းကောင်းထုတ်မပေးဘူးနော်ရိတ်ခါအပြည့်ဝပေးတာမဟုတ်ဘူးအဲ့တော့ခင်ဗျားတို့ပြည်သူတို့လက်မခံတဲ့ပြည်သူဆိုတော့ခင်ဗျားတို့ကျွန်တော်တို့ကိုယူပြီးခင်ဗျားတို့လက်နဲ့ကောင်းကောင်းတတ်ဆင်ပေးပြန်လားရှင်းရှင်းလေးပဲမဖြစ်စလောက်တင်တန်းပေးမယ်မယုံရင်ကြည့်လိုက်ပြီးလို့ရှိရင်ရှေ့တန်းပို့မယ်ရှေ့တန်းရဲ့ဘာလို့ကမယ်ရိတ်ခါထမ်းရမယ်မဆက်မပဲကျွန်တော်ကြည်တွေထမ်းရမယ်နော်စစ်တပ်မှာကြည်ပေါ်ဆုံးပဲရိတ်ခါတာမရှိနေရမယ်ကြည်တွေထမ်းရမယ်ပြီးလို့ရှိရင်တိုက်ပွဲဖြစ်လို့ရှိရင်အရှိရနေလူသားတိုင်းလောက်ခံရမယ်เนาะစစ်တောင်းထုံးရင်မိုင်းတွင်းကိုအရှိရဖြတ်ခိုင်းမယ်ဒီအပြင်ကျွန်တော်တို့ဘာမှမခိုင်းဘူးပြည်သူအဲ့ဒီအတွက်တို့စစ်မှုထမ်းခိုင်းတာရှင်းရှင်းလေးတို့အာဏာပြည်မြဲဖို့အတွက်အဲ့တော့ကျွန်တော်တို့ကဒါကိုငါနဲ့မဆိုင်ဘူးဆိုပြီးနေထမယ်ဆိုရင်တော့အခုအားလုံးမှတ်မိအောင်ပါမအရင်ကဆိုရင်ကျွန်တော်တို့အာကျွန်တော်တို့ဒေတာတော့အေးဆေးပဲပြောတဲ့လူတွေအများကြီးပဲဟုတ်တယ်မလားအာဘလို့နေလှိုင်းဖုံးဆက်လိုက်အတိတွေပေါ့ဗျာအတို့ဒေတာတော့အေးဆေးပဲငြိမ်နေအေးဆေးပဲအခုငြိမ်သေးလားစစ်မှုထမ်းဥပဒေထွက်လာတော့အေးအဲ့လားပဲဒီနိုင်ငံတနိုင်ငံလုံးကိုမတရားမှုကြီးတက်ပြီးကြားရောက်နေပြီဖြစ်တဲ့အတွက်ငြိမ်နေအေးဆေးပဲလို့ဆိုတော့ဒေတာကမရှိဘူးเนาะမဖြစ်သေးတာပဲရှိတယ်ဖြစ်မယ်အဲ့တော့ကိုကြောပေါ်ကိုချိန်ကြမှထပြီးတော့ပြေးမှလာကျွန်တော်တို့ဒီအန်နေရကိုစောစောစီးစီးဘယ်လိုကာကွယ်ကြမလဲဘယ်လိုလှုပ်ကြမလဲဘယ်လိုတုတ်ပြန်ကြမလဲငါဘယ်နေရာကပါဝင်ရမလဲဒီမတရားမှုကိုငါတို့စန့်ကျင်တင်လားဆိုတော့အရာတွေကိုကျွန်တော်ကြိုတင်စဉ်းစားလောက်ကင်ကြဖို့လိုအပ်လားဆိုတာတော့ကိုယ့်ကိုယ်ပဲစဉ်းစားကြเนาะအခုအစိုးဆုံးက ARV တိုင်းပေါ့ARV တိုင်းဘာဖြစ်လို့ဆိုရဲဆိုတော့ရှင်းရှင်းလေးပါပဲ ARV တိုင်းကအရင်ကငါတို့ data အေးဆေးပါပဲဆိုပြီးညင်ခဲ့တယ်သူများ data တွေเนาะအိမ်နေမီးလောင်အိုးအိမ်နေပြစ်เนาะအသက်တွေရင်းနေပြီးတော့တော်လှန်နေကြတဲ့အချိန်မှာငါတို့ data ပဲအေးဆေးပါဆိုရနေခဲ့တဲ့ ARV တိုင်းအခုတော့သူတို့ရဲ့ချဲလဲစိုးမိုးခြင်းမတရားပြုခြင်းကိုစခံရတာပဲဒီတဘောတရားပဲသခိုင်းလိုဟာမျိုးသွားပြီးတော့မင်းစစ်မှုမထမ်းမတရားကိုတိမ်တယောက်မဲလိုက်နိုင်ရဲ့လားဟာမနိုင်ရဲ့ဘူးလေရှင်းနေတာယူချင်းပြနေတာအပြည့်ပဲအဲ့တော့နှစ်ဖက်ရှိတဲ့နေရာမှာလဲခုနကပြောစစ်တပ်ဘက်ကထောက်ခံတဲ့လူတွေရှိတယ်ကျွန်တော်တော်လိုင်းဘက်ကထောက်ခံတဲ့လူရှိတယ်အဲ့တော့စစ်တပ်ဘက်ကထောက်ခံတဲ့လူတွေအနေနဲ့စဉ်းစားမှာတစ်ချက်ပဲရှိပါတယ်နော်ဒီဟာမတရားတာတရားတာမစဉ်းစားတတ်လို့ရှိရင်လေရွာတရားတွေကိုလေစစ်တပ်စစ်ကြောင်းထိုးဝိုင်းအဲ့ဒီရွာကအေးအေးချမ်းချမ်းနဲ့နေလို့ရလားဖွက်ပြေးသိမ်းချောင်ကြရလား PDF စစ်ကြောင်းထိုးဝိုင်းအဲ့ဒီရွာကမပြေးဘဲနဲ့ PDF တွေကြိုးဆိုလားဆိုတာအဲ့ဒီအဖြေကိုကြည့်လိုက်အဲ့ဒါအဖြေနေတယ်ဘယ်ဘက်ကပြည်သူလက်ခံတယ်ဘယ်ဘက်ကတရားတယ်မတရားဘူးဆိုတော့အဲ့ဒါအဖြေပဲဒါပဲเนาะအဲ့တော့ကျွန်တော်တို့တွေအချိန်မရှိတော့ဘူးဒီတော်လှန်ရေးကလွယ်လွယ်ကူကူနဲ့ပြီးမဲ့တော်လှန်ရေးလည်းမဟုတ်ဘူးကိုယ့်အိမ်ရှိဘုံထကွဲမှာအောင်မလေးပြကဲကြပါအောင်ထပ်ပြေးမယ်ဆိုရင်တော့ခမားတို့တွေမမိဘူးเนาะအဲ့ချိန်ကျမှရှိတဲ့ရွှေထုတ်လေးထမ်းပြင်းအစိုးကြီးမှတ်တာပေါ်လိမ့်မယ်ဒါကြောင့်မလို့အချိန်ရှိတော့ကြိုးစားထားရင်တော့အဲကိုယ့်ရဲ့ထပ်ပေါက်တစ်ခုရမှာပေါ့အဲ့လိုမကြိုးစားဘဲနေမယ်ဆိုရင်တော့အိမ်ရှိဘုံကွဲမှာထပ်ပြေးရင်တော့မတားပေါ်ဘူးအမြင်ဘာမှအဖတ်တင်မှာမဟုတ်ဘူးเนาะအဲ့တော့အခုကျွန်တော်တို့နယ်ဒီမှာရှိတယ်ကျွန်တော်တို့ဟိုမြို့ပြပျောက်ကြားတွေကျွန်တော်တို့ဆက်သွယ်ဝင်မရသေးတဲ့မြို့ပြပျောက်ကြားတွေရှိလို့ရှိရင်ကျွန်တော်တို့ဆက်သွယ်လာပါပြီးလို့ရှိရင်ခုနကပြောကျွန်တော်တို့တရှိတွားနေတယ်အုတ်ကြီးနော်လီစစ်မှုတန်းကိုအတက်တွင်းနေတဲ့အုတ်ကြီးတွေစစ်ကောင်စီအလိုကျလိုက်လုံနေတဲ့အုတ်ကြီးအဲအစီစဉ်ပေါ့နော်အုတ်ကြီးဂုံပြူတွေအစီစဉ်မှာလည်းကျွန်တော်တို့ပါဝင်ဖူးပေါင်းခြင်းတဲ့လူတွေအနေနဲ့အားလုံးဖိတ်ခေါ်ပါတယ်ပြီးလို့ရှိရင်အခုလိုမျိုးစိုးသွမ်းတောင်းညမ်းနေတဲ့အုတ်ကြီးတွေရှိလို့ရှိရင်ကျွန်တော်တို့ဒီနေရာတွေအချက်လက်တွေအားလုံးကိုသတင်းပေးနိုင်ပါတယ်နော်ไม่ได้ไม่ได้กูเสียรอเปียวละเองတော့หน้าถองก้องน่ะกว่าไม่ได้เนาะเปียวละเปียวตัดติ
เนาะตีละตีดาบ่วะโอเคบาตรงนี้ชินเนาะดีนี่ดอกได้หลบบาเปเนาะเจอมีอาจิติมาเรจํามาอีกครุเสร็จจบ I love you all like subscribe ลบเปบ่มามีจาบาเน่ลูกต้องสุชิมาเร